ตาเยคันซาเจติโลฉิงติเมเปี่ยวเตียวละตาเยฮ่าเปะบลูပြောလိုက်တာလဲตาနှလုံးသားကြီးတစ်ခုလုံးอ่ะလေเจ๋มั่วကြီးပြက်စည်းွားတာเปะตาကြီးเนี่ยမှာဟိုအချိန်လေးနည်းနည်းတော့ခံစားပြရသူเปะအဖေတဘောပေါ်ွားတယ်ตาเยဟိုငါตาเยจันยิจิအဖြစ်ကိုလည်းပဲအဖေနားလေပါတယ်ကွာเนาะဟေးဟိုအခုအဖေနဲ့ဟိုตาเยအမေလေးတို့ မြမပြီးအနှက်ဖျားဘူးထွက်မလို့အဲ့ဒါသားလေဟာမြမပြီးအနှက်ကိုဖျားထွက်မှာအေးအော်မဆိုပါဘူးဘယ်ဟိုသားလည်းပြုတ်နေပြောမယ်ဆိုစိတ်ထဲမှာရမ်းမိုးကြက်နေတာဘာပြောဖေဦးနဲ့အဲ့လိုမျိုးဖျားဘူးထွက်မယ်ဆိုသားစီမဟုတ်မဟုတ်ဟိုသွားမှာကဟိုအဖေနဲ့မင်းအမေလေးနဲ့နှစ်ယောက်ထဲထွက်မှာငါသားကမင်းညီမလေးကိုထိရင်နဲ့အလွမ်းနေဖြင်းနေပါလို့အဲ့ဒါပြောမလို့ဘုရား